ာရဲလောက်မလားနဲ့ဒီဆိုင်မောင်းတော့ကိုကင်မရာမန်လုံးနေခဏလေးစမ်းအာဟုတ်ဟိုတော့တော့မမမသွားမသွားတော့မလိုရတယ်ရမလာနဲ့ရမလာနဲ့နော်အာမလုံးနဲ့ကျွန်တော်လာပါမလို့နော်အဲဒါတော့မုတ်ကျွေးစားတယ်ပစံပေးမယူဒါတော့ပစံပေးမယူမုတ်ကျွေးစားတယ်မုတ်ကျွေးစားတယ်ပစံပေးမယူမလာလို့ပြိုင်မယ်တော့မလာလို့ဒါတော့ငါရဲ့ပိတ်ထားမယ်ငါရဲ့ပိတ်လို့တော့မလာလို့တော့ဒီလိုက်ကြည့်ရင်ခံရမှာသူငါရဲ့တော့နားတော့ဒီမှာငါရဲ့တော့နားလိုက်တော့ငါရဲ့မလို့တော့ညပိတ်လိုက်